ဟုတ်ပါဘူး။အဲ့ဒါကကျင်သွေးပါကခရမ်းသုံးပါးမှနေပါရဲ့။သူ့နာမည်ကကျင်သွေးပါခရမ်းသုံးပါးမှနေပါရဲ့။သူ့နာမည်ကကျော်ပြီးပါ။ကျော်အမောင်းပါ။အမောင်းကြီးပါမှနေပါရဲ့။သုံးပါးအရှိတ်အမောင်းကြီးပါမှနေတယ်လို့ပြောပါရဲ့။အော်အဖေနာမည်လေးကြီးလေးပြောပြီးပါအဖေနာမည်ဥတည်မြနတ်အဖေနာမည်ဥတည်မြပါအဖေနာမည်ဒေါ်ဆန်းမေနာမည်ဒေါ်ဆန်းပါသာဒေယာလုတ်ဒေယာလုတ်ပါတယ်လို့ပြောပါတယ်အခုဒီလေးဒီကျောင်းတန်းမြုပ်ကိုဘယ်ရနေစထွက်ပြီးရောဘာလာလုတ်တယ်လို့ပြောပြလိုက်ပါသာကလေးဝဲဘကနေကျော်တာမိဖို့နဲ့ပြည်ဒီဘယ်တော့သာသေးလာခတ်တာပါအဲ့တော့ဒီလေးသေးခတ်တာဘယ်ရနေပြီးတော့စခတ်ခဲ့တာပါလေကလေးဝဲဘကခတ်လာတာပါတော်တော်ကုန်ကလေးဝေဘကနေပြီးတော့ဖတ်ခတ်တယ်လို့ပြောပါတယ်ဟုတ်ကဲ့နောက်တစ်ခုကြီးလေတော်တော်ကုန်မှာရောဘာဆက်ရုံပြီးဆုတ်ခဲ့တယ်ဆိုတာကိုလည်းတေခံချစ်ချောင်းကိုကြီးလေဒီလိုမျိုးဆက်တာပြီးပါဟုတ်ပါတယ်ဆိုတော့အဲ့ဒီရောဘာဆက်ရုံပြီးဆုတ်တာပါကျွန်တော်တို့ကြီးလေနဲ့အပေါင်းပါတွေကိုပြောပြရရင်ပြောပြပါကျွန်တော်ပေါင်းရရညတော့ကျွန်တော်တို့ဒီမှာဆိုင်ရင်လည်းထားခဲ့ပြီးသူကအဲ့ဒီစစ်ပါတယ်မောင်းထားတော့ကျွန်တော်တောင်းနေကြနေတယ်လာတော့တော်တော်ကုန်ကလာတာဆရာ။ဆရာ။ဘာလို့ဒီနေ့အပေါင်းပါနှစ်ယောက်ကိုဒီနေ့နာမည်သိတာမသိဘူး။ဟုတ်တာ။နာမည်လေးတွေပြောပြပါ။မောင်လာကြီးနဲ့ငမင်းကိုပါ။မောင်လာကြီးနဲ့ငမင်းကိုလို့ပြောပါရယ်။တို့ကဒီနေ့နဲ့တွေ့ရတဲ့သားလား။ဟုတ်ကဲ့တွေ့ရတယ်ပါ။ဒီနေ့ကိုဘယ်သူကစိတ်ခိုင်းတာလဲ။တောင်းကျေကုန်းကဥက္ကရာမောင်စောကစိတ်ခင်ခိုင်းတာပါ။ဟုတ်။ကျေတဲ့ကုန်းဥက္ကရာမောင်စောကနေပြီးတော့စိတ်ခင်ခိုင်းတာပါတဲ့နော်။အဲ့တော့ဒီနေ့မောင်စောဆိုတာကဘယ်ရာရူပာအနာပါရီရှိပါလဲ။ဆရာဥက္ကရာပါ။ဟုတ်ပါပြီ။အဲ့တော့ပါတီနဲ့ပါရီဆက်တယ်ပါလဲ။ပါရီကတူအားကျန်းခိုင်ရေး။စစ်ကြေးလေးတော့ပြီပါ။ကျန်းခိုင်ရေး။စစ်ကြေးလေးတော့ပြီပါ။ကျန်းခိုင်ရေးပါ။ဟုတ်ကဲ့။မောင်စောဆိုတာလက်ရှိဥက္ကရာမူလေးလုံးနေပါလဲ။ကျန်းခိုင်ပွင့်ကျိုးရေးရနေပြီးတော့တင်မြောက်ထားတဲ့ဥက္ကရာမူဖြစ်တဲ့ဆိုတဲ့အကြောင်းကိုဒီခန်းကပြောနေပါလဲ။ဟုတ်ပြီအဲ့တော့ရှင်လေး။အခုဒီလေးတို့တောင်တပေါ်မီရှုတာမဆက်ဘလို့ရပါလဲ။မသိရပါလေ။ဒါတော့မသိသေးရ။ဒီကြလေးကြောင်းပြီပါတသိန်းရလာရတော်တော်ကောရောသာစက်ရုံကိုပြီးဆိုတာပတ်စံတသိန်းရပါတယ်ဟုတ်ပြီအဲ့တော့ဒီလေးတို့ခုလောက်ဆောင်မဲ့အစိတ်ခတ်ချင်းမိခွင့်ပြစ်ချင်းကိုဘယ်လောက်ပေးမယ်လို့ပြောပါလဲအလားလည်းတသိန်းပေးပါလေဟုတ်ကဲ့မိခွင့်ပြစ်တာအစိတ်ခတ်တာကိုလည်းတသိန်းပေးမယ်လို့ပြောပါလေအဲ့တော့ကျောင်းသားမျိုးထဲမှာဒီလေးတို့ကျောင်းသားမျိုးဝင်မှာအစိတ်ခတ်ပြီလားဟုတ်ကဲ့ဆိတ်ကအမှားဟိုသားလက်ထဲမှာလည်းဆေးရမယ်ဆိုတာသုံးဖို့ပဲသာခတ်ရရတယ်ကျန်တာရဲ့ဟိုပေါ်နေထောက်ရတာဟုတ်ကဲ့အစ်မတွေကိုခတ်ပါရအောင်အဲ့တော့ကျွန်တော်တို့သူနဲ့အပေါင်းမှာ3ယောက်ရှိပါတယ်။အဲ့တော့သူနဲ့အပေါင်းမှာ3ယောက်မှာ2ယောက်လွတ်မြောက်နေပါတယ်။အဲ့ဒီ2ယောက်ဒီလေးဝစ်စင်ထားတဲ့အဝတ်စားရည်အုပ်ချုပ်ကေနော်အကြောင်းလေးတွေပြောပြပါ။တယောက်ကအုပ်ထုပ်နေဘောင်းနေနေ။ဟုတ်ကဲ့တယောက်ကအုပ်ထုပ်နေဘောင်းနေရှင်နေပါတယ်။တယောက်ကအုပ်ထုပ်ကြောင့်ကြာအိုင်းမဲ့အိမ်နေ။ဟုတ်ကဲ့တယောက်ကအုပ်ထုပ်ကြောင့်ကြာအိမ်နေ။ကြောင့်အုပ်ထုပ်နေအိုင်းမဲ့အိမ်အိုင်းမဲ့အိမ်ကိုဝစ်ထားပါတယ်တဲ့နော်။ဆိုင်ကရပါဆိုင်ကရဆိုင်ကရကမတို့လေဟုတ်ကဲ့။ဆိုင်ကရယူရမုတ်တိုးလေးမျိုးသိကြပါတယ်တဲ့နော်။ဆိုင်ကရောင်ကအပြာရောင်။ဆိုင်ကရအကြောင်းကအပြာရောင်ပါတဲ့။အဲ့တော့ဒီလေးအခုဒီလေးတို့ကတောင်းတကုံမက်မာလေးခတ်လာတယ်ပြောတယ်။တောင်းတကုံမက်မာအစိတ်ခတ်ပုံခတ်နေတယ်ပြောကြပါ။တောင်းတကုံမက်မာတော့ဒါတို့အဲ့ဒီတော့ဘုံမိတ်ကျမ်းပတ်လေးအဲ့ပါပုံလိုက်ခတ်တာ19ဘုံကျောင်းပတ်လေးဒါတော့အဲ့ဒါကျပုံလိုက်ခတ်တယ်အဲ့တော့တောင်းတကုံကျွန်တော်တို့တောင်းတကုံနဲ့အဆက်အသွယ်ရှိတဲ့မိဘများလည်းအတယောက်တယောက်တောင်းကြပြီးတော့တောင်းကြပြီးပါတောင်းတကုံတောင်းဝင်းကျင်မှာအသိခက်ခဲ့တာများပါတယ်အဲ့တော့ကျောက်တန်းမြို့ကိုဒီနေ့ဝင်လာတဲ့အချိန်မှာကျောက်တန်းမြို့ကဂျီဝဘနဝကိုအသိခက်ခဲ့ကြတာလေသာတုံးခက်လာခဲ့ပါကျန်တာသားလက်ကမှသိနေပြီကြောဆေးတို့ဈေးတွေကဘလို့ရောက်နေလဲကြီးအခုဆောင်နေပါဘာနဲ့ထုတ်ဖို့ထားတာလဲအပနာခလေးနဲ့ပါဟုတ်ပြီအဲ့တော့ဆိုရင်ဒီနေ့တော့တောင်းရောက်ဖို့တယောက်ကိုဈေးဘယ်နဲ့ထုတ်ပြီးနေပါလဲကျောက်ငါးတော့ဆိုတာဟုတ်ပြီအဲ့တော့ဆိုရင်ဒီလေးတို့အခုနောက်ဆက်မိခွင့်ပြစ်ခဲ့တဲ့နေရာကိုပြောပြပါဦးမိခွင့်ပြစ်ခဲ့တဲ့နေရာအဲတောင်းတကုံမှာလည်းဒါလို့မိခွင့်ပြစ်တာဆက်ချင်ချင်လေးပြောပြပါတောင်းတကုံမှာမိခွင့်ပြစ်ပါလေတောင်းတကုံဘယ်နေရာပါလဲအတက်ရုံဘောဘာဆက်ရုံပြည့်ပြည့်လို့ပါဘာပြောပါအဲရုံနဲ့ဘောမိတ်နဲ့ဟေးဘာပြောပါအဲ့ဒီဘောဘာနဲ့မိခွင့်ပြစ်တဲ့တိုင်းငယ်နဲ့မိခွင့်ပြစ်တဲ့နေရာမှာဖြစ်နေတာတိုင်းငယ်ကဝန်ထမ်းနိုင်ငံလားလူနေနိုင်ငံလားနိုင်ငံလားအကျသားလူနေနိုင်ငံကိုမိခွင့်ပြစ်ခဲ့ပါတယ်ဟုတ်ကဲ့ဒီလေးဆက်ပြောပြီးပါမိခွင့်ပြစ်တာဖြစ်ရောက်ပါလားအဲ့ဒါတော့ဒီတော့မိခွင့်ပြစ်တာလူပြောနေမှာဒါတော့နိုင်ဒါတော့ပြေးတာဒီကပြောပြီးပါဟုတ်ကဲ့ဒါတို့ပြေးတာဒါတို့ကကြောက်တန်းတော့လာတာပါဒီလေး
ဒါလည်းဆိုရင်ဘယ်နှချိန်ဘယ်နှခါလုပ်ပြီးပါလိမ့်လဲ။ဒီခါတိုင်းမှာချိန်ချင်းနဲ့ပါ။ဆက်ရုံမရှိတဲ့နေ့ရက်ပဲဒီလည်းမှတ်မိပါမလား။ဒါမှတ်မိကြတော့တော့တော့။တနေ့ကဒါလို့စိုးတာပါ။တနေ့ရဆိုတော့ကျွန်တော်တို့ဒီနေ့ကျွန်တော်26ရက်နေ့ဆိုတော့ဒီနေ့24ရက်နေ့မှာစိုးခဲ့တာပေါ့။ဟုတ်ကဲ့။ဟုတ်ပြီအဲ့ဒါတော့ကဆက်ရုံနော်။ဟုတ်ကဲ့။ဆရာတို့ရုံကြားကြပါလေနော်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ဒီကူနော်ဖြေးချက်ကိုအားလုံးပြီးတဲ့ကြားပါပါကျွန်တော်တို့ရောဘာဆက်ရုံနဲ့ပြီးဆိုတာပြီးဆုံးခဲ့ပါတယ်အဲ့တော့တောင်ကုန်းမှာရှိတဲ့လူနေတိုင်းတိုင်းတွေကိုလည်းမိခွင့်တွေပြီးခဲ့ပါတယ်ကြောက်တဲ့ကျွန်တော်တို့တောင်ကုန်းကနေစပြီးတော့မင်းညာနေမင်းညာကတော့အစိတ်ခတ်ခဲ့ပါတယ်အဲ့တော့တောက်ရိုးတွေကျွန်တော်တို့ရေဝုတ်ရေကန်တွေကိုအစိတ်ခတ်တဲ့ဥစ္စာပြီးဘယ်လောက်ကြီးကျေပြတ်မယ်ဆိုတာတော့ကျွန်တော်တို့မသိပါဘူးအဲ့တော့နှစ်ယောက်လွတ်နေပါတယ်အဲ့ဒီရခိုင်နှစ်ယောက်ကိုတစ်ယောက်ကလည်းဆက်လက်လှုပ်ရှားမှုရှိပါတယ်ဟောဘာရီအဲ့တော့ညီလေးကိုဖောင်ပင်ရက်လွတ်တယ်လေးပြောပြပါဖောင်တာအဲ့မင်္ဂလာတော်မှာတော့လာကြွားတာနင်းနေတော်လွတ်တယ်အဲ့တော့ဘယ်တော့မှတော့လာကြွားတာဟုတ်ပြီအဲ့တော့ဆိုရင်ညီလေးတို့ထားရမယ်နေလာကြွားပြတာအဲ့ဝင်တော့မှာไอ้ตาลงมาไอ้ดาบพอว่าดาบเอาจะอย่างนี้ดูๆแล้วดูตาเอาเลยอ่ะครับอ่ะแล้วก็ครับนี่ๆๆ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 
ပါရရူးလေဥက္ကရာရဲရဥက္ကရာဟုတ်ပြီကိုယ်တန်းနိုင်ပါတီဟုတ်ကဲ့တန်းနိုင်ပါတီရပါတယ်နော်ကျွန်တော်တို့ကပါတီနိုင်ငံရေးလုပ်တာမဟုတ်ပါဘူးအများအားဖြင့်ကျွန်တော်တို့ပေါင်းရနေတာပါကျွန်တော်တို့ဒီထဲမှာတန်းနိုင်နေတဲ့ပတ်သက်လို့ပါတီဝင်တွေပါခဲ့ရင်လည်းနော်ကျွန်တော်တို့က၃ဦးတယောက်မှလက်မမကောင်းရင်လက်မချိမမကောင်းရင်ချိမကျွန်တော်တို့ထုတ်ပြရမှာကျွန်တော်တို့ဒီနေ့တော်ဝင်ပါအဲ့ဒီအတွက်ကျွန်တော်တို့ဘယ်ပါတီမှကျွန်တော်တို့ပါတီနိုင်ငံရေးလုပ်တာမဟုတ်ပါဘူးအဲ့ဒီအတွက်နော်ကျွန်တော်တို့ဆက်လက်နေကြပါမယ်ဟုတ်ပြီအဲ့တော့ဒီနေ့အခုမော်တော်ကဘယ်ရောက်မှရှိပါသလဲတွေ့တော့ရမှာ